ရှုံးမင်္ဂလာပါကျွန်တော်ဒီနေ့မှာ trigger နဲ့223ရဲ့ don't give my advice ဆိုတဲ့ချင်းလေးကို reaction လုပ်သွားမှာဖြစ်ပါတယ်ဒီချင်းလေးကထွက်တာအနေနဲ့ကြာနေပြီကြာသေးခင်ကလည်း reload ရဲ့မြန်အမရမောင်ရဲ့223ရဲ့ချင်းတစ်ပုတ်ထွက်တာတော့ရှိတယ်အဲ့ဒါ care of self လားမသိဘူး care of self ဖြစ်မယ်အဲ့ care of self ကတော့ကျွန်တော်နည်းနည်းလေး quality လေးနည်းနည်းကြာနေတယ်ကျွန်တော်ဒါတော့ဘူးဝင်လေးပြပါပါကျွန်တော် quality လေးနည်းနည်းကြာနေတယ်ပြီးတော့ကျွန်တော်တိတ်အကြိုက်တော့မဖြစ်ဘူးဒါပေမဲ့223ရဲ့ထွက်တဲ့ကိစ္စမှချင်းထဲမှာဟိုးအရင်ကချင်းတစ်ပုတ်ရှိတယ်ဗျာအကုန်လုံးလဲမှတ်မိတော့ပြောရမယ်ဆိုရင်ကဘာမှာရေးကြည့်ဆုံးကမိပါပဲအဲဒီချိန်ကတော့223ကတော်တော်ငယ်သေးရေဗောနော်ဒါပေမဲ့နောက်ပိုင်းမှာ223ရဲ့ bounce ပြစ်လာတဲ့ red တွေလုံးဝ trap လုံးဝ trapper ကြီးတွေဖြစ်လာတာကိုလဲကျွန်တော်တို့ဒီ223ထွက်ထားတဲ့ don't kill my vice ရဲ့ trigger နဲ့သချင်းမှာတော်တော်မြင်ရမှာဖြစ်ပါတယ်အဲ့တော့ဒီသချင်းလေးကိုကျွန်တော်နဲ့အတူတူနားထောင်ကြည့်လိုက်မယ်ဒီသချင်းကလည်းတော်တော်မိုက်တယ်လို့ပြောလို့ရတယ်ဒီသချင်းကကျွန်တော်ပွင့်လို့ပြောလို့ရင်နားထောင်ပြီးသားသချင်းတစ်ပုတ်ပါဒါပေမဲ့ကျွန်တော်အကုန်လုံးကိုနားထောင်စေခြင်းနဲ့အတွက်ကြောင့် 223ရဲ့ Don't Give My Five ဆိုတဲ့သချင်းလေးကိုအတူတူနားထောင်လိုက်ပါမယ်အလင်းကြအလာကျင်းတာပေါ့ကွာအလင်းကြတယ်ဆိုတော့အလာကျင်းတာအတော် Don't Give My Five 223I'm punching you go right till on every my life I'm saying that I know you not love you my slime but I'm playing with the dice cuz I'm shit so you know slime cut all this my slime stuff from trigger all this your fight jay low nine you jay la no jay be my life I wanna just and crush you wanna kill my vibe bitch I'm not gonna help me there cuz I don't know you ain't got no free time to me no no please don't kill my vibeဒီစပိုက်လုံးကအပွင့်လေးပြောလို့ရင်သူ့ရဲ့စုံပုံစုံပေါ်ကတတော်ကြီးကိုကွက်ကွက်လွယ်လွယ်ဖြစ်နေတာကိုမြင်ရမယ်။ဒါပွင့်လေးပြောဒီနိုင်ငံမှာဒီလိုပုံစံမျိုးဆိုတဲ့လူကမရှိဘူး။ဒါပေမဲ့ဒီ inspire အနေနဲ့ပြန်ကြည့်မယ်ဆိုရင်တော့ရန်တန်းတို့ဒီဇိုင်းမျိုးတွေသွားကြတယ်။သူ့ရဲ့ trap flow တွေကတတော်ကြီးကိုခရစ်ပြေးလို့ပြောလို့ရတယ်။ဒါပေမဲ့ဒီတချင်းမှာကဟို trigger နဲ့လည်းအတူဆိုတော့ဆို trigger အပိုက်ကိုကျွန်တော်အတူတူနားထောင်ကြည့်လိုက်ပါမယ်။စလကိုလို့အေးစေဝီတာဝီချေအချင်းနဲ့ပတ်သက်ညမနေ့ကတည်းကဘွားကအမြဲပူလောင်နေတဲ့ကြောင့်မိတွေ့ပျော့ဆရာများတဲ့လောကကြီးမှာညပတ်တဲ့တွေ့နေရှောက်ပြီးတွေ့မူရတော့ဂျူးတက်တန်းစနေကြကောင်းနေလို့ချင်းဖို့ကောက်ပြီးရှေ့ speaker ဖို့လုံးကိုဆုံးစီတင်နာညလို့ quiet လာရှာချလဲခန်းထဲမှာမွေးတဲ့မျောတဲ့နေအခုရောက်နေတဲ့အာကာသာတဲ့ချိုးကိစ္စတကမင်းတို့တီမမဟုတ်ငါလာပြလဲအသက်ရှင်နေတော့တာကြတဲ့နေဘက်ကိုစိတ်ကြိုက်ဖန်တီမတဟာဘွားပဲမနေ့တိုင်းတွေ့ဟိုနည်းနည်းလေးဟိုကျွန်တော်ပွင့်လို့ပြောလို့နည်းနည်းလေးဒီ trap နဲ့trigger ရဲ့ rap เนี่ยတိတ်ပြီးတော့မကြိုက်လို့ခံစားရတယ်။ဒါတော့ဘူးမွေလင်းလင်းပြပြပါ။နည်းနည်းလေးကျွန်တော်အနေနဲ့ဒီ trigger ရဲ့တိုက်เนี่ยလုံးဝ trap เนี่ยလုံးဝအဆင်မပြေဘူးလို့ကျွန်တော်တော့ထင်တယ်။ဒါပေမဲ့ဒီဟာဒီအရင်ကသချင်းတွေမှာလဲ trigger ကိုကျွန်တော်ကတော်တော်ကြိုက်ခဲ့တဲ့သူပါ။ဒါပေမဲ့ဒီသချင်းမှာတော့ trigger ရဲ့ rap bite ကအမြဲလို့ကျွန်တော်အချိန်ကြီးများစွာရှိပြီဗျာကျွန်တော်နားထောင်နေတာဒါနည်းနည်း bounce မဖြစ်ဘူးလို့ခံစားရတယ်အဲ့တော့ဆက်ပြီးနားထောင်ကြည့်လိုက်အောင်ဝေခိုတဲ့တနေလို့ show coffee ခွန်းနဲ့ဗျာဖန်ပေါင်းတဲ့ဖုန်းဆက်အင်ဗလာမြော့ညီကိုတွေပါလို့လဲထားနေနောက်ချက်နဲ့ငါတို့ vibe ကိုသွားနေတာငြိမ်းချမ်းတဲ့နာခက်ဟိတ်တဲ့တိကြီးများလို့မုံပြီးညမုံမနာလို့လေးဖြစ်ပြီးကပါပြက်နားလို့လေးဖြစ်ပြီးကပါပြက်ကျွန်တော်ပြောချင်တာကတော့ဗျာနည်းနည်း vibe အနေနဲ့နားထောင်မယ်ဆိုရင်တော့သူ vibe နဲ့သူသွားရလို့ပြောလို့ရတယ်ဒါ vibe တစ်ခုအနေနဲ့ကြည့်တဲ့နေဆိုရင်တော့အဲသူ vibe နဲ့သူသွားရလို့ကိုကိုလွယ်လွယ်မြင်ရတဲ့အတွက်ကြောင့်တော့တိတ်မဆိုးလို့ပြောလို့ရတယ်ဒါပေမဲ့ကျွန်တော်ရဲ့ခံစားချက်ပေါ့နော်ကျွန်တော်တယောက်တည်းခံစားချက်ကတော့လုံးဝ trigger ကဒီ don't give my vibe ဆိုရင်တစ်ချက်မှနည်းနည်း bounce မဖြစ်ဘူးလို့ခံစားရတယ်ဒါအရင်ကတော့တော်တော်ကောင်းတဲ့အဆိုတော့ပါဒီ trigger ရဲ့တစ်ချက်တော်တော်များများလေး brother ကိုသွားနားထောင်ကြည့်တင်ပါတယ်အဲ့တော့ဆက်ပြီးနားထောင်ကြည့်လိုက်မယ် She wanna kill my vibe bitch I'm not gonna help Me there cuz I don't know you ain't got no free time no show me no No please don't kill my vibe Please don't kill my vibe Please don't kill my vibe yeah. I wanna just a crush She wanna kill my vibe bitch I'm not gonna help Me there cuz I don't know you ain't got no free time no show me no No please don't kill my vibe Please don't kill my vibe Please don't kill my vibe yeah. I'm Carlos Lange you know me Bitch you know me Bitch I don't know who you Bitch who are you Come on.
She wanna kill my vibe, bitch, I'm not on her own. Me think I guess I don't know my girl, ain't got no free time, not on her own. Oh, please don't kill my vibe. Please don't kill my vibe. Thank you, Sam Jao. I'll be with you. I'll be with you.